ပရိစိတ်ချင်းနဲ့တရားထိုင်ခြင်းဆိုတာပရိစိတ်ချင်းဟာလေပြောမယ်ဆိုလို့ရှိရင်စနစ်တကျစိတ်မယ်ဆိုလို့ရှိရင်သူဟာလည်းပဲတမထကမ္မထံသဘောမျိုးဖြစ်တယ်စနစ်တကျအယုံပြုတ်တတ်မယ်ဆိုအဲ့ဒါလိုမဟုတ်ဘဲနဲ့ရသော်ဘုရားရဲ့ခုံတော်တွေကိုရေတွက်နေတဲ့အရေအတွက်ပေါ်မှာအသုံးပြုနေမယ်ဆိုလို့ရှိရင်ဒါတော့ကောင့်တင်းလို့နေတာမန္တရယွထာလို့ပဲအချိန်တွက်နေတာသာဖြစ်မှာအဲ့ဒါလို့မဟုတ်ဘဲနဲ့ပရိကံပြီးတော့အလုံးတိုင်းအလုံးတိုင်းမှာမြတ်စွာဘုရားရဲ့ဂုံကိုအာယုပြုပြီးတော့အလုံးတိုင်းအလုံးတိုင်းပတ်သားနေမယ်ဆိုလို့ရှိရင်တမထကမ္မထာဖြစ်တယ်ပရိစိတ်တယ်ဆိုတာတမထကမ္မထာအဲ့မှာဘုရားဂုံကိုအာယုပြုပြီးတော့ပရိစိတ်သာရှိတယ်တခြားဒီကုသလမှာ32ခွဋ္ဌာတဆိုတာအယုံပြုတ်ပြီးတော့ပရိစိတ်ကြတာရှိတယ်။အမျိုးစုံပဲရှိတယ်။တမဟာအဖြစ်ပြောလိုက်တာပရိစိတ်ချင်းဆိုတာရှင်ဘုရားအဖြစ်တော့ဘုရားကုံနဲ့ပရိစိတ်ကြတာများတယ်ပေါ့။ဒါတွေကတန္တရမန္တရခတ်ဆန်ဆန်လုပ်တဲ့အလုပ်တွေ။ရွံ့ရုံနှုတ်ကရွတ်တဲ့အချိန်ဟိုသာရေတွက်နေလို့ရှိရင်ကတော့သူကကမ္မထိုင်ထိုင်ခြင်းနဲ့ခွာခြားတယ်လို့ပြော။တရားထိုင်ခြင်းနဲ့ခွာခြားတယ်တရားထိုင်ခြင်းဆိုတာဟာလည်းပဲတူတူပဲငုတ်တော့တော့ထိုင်နေစိတ်ကတောင်းတွေးမြောက်တွေးတွေးနေလို့ရှိရင်ဘာမှမထူဘာမှမထူငုတ်တော့ထိုင်နေထိုင်ရဲ့အိတ်တယ်ဒါလည်းဘာမှမထူအဲ့တော့တရားထိုင်နေဆိုတဲ့နေရာမှာသမာဓိရအောင်ထိုင်နေတတိတွေတိုးတက်လာအောင်ထိုင်နေသမာဓိတွေမြင့်လာအောင်ထိုင်နေဒီအာယုံသဘောတွေကိုထင်းထင်းရှားရှားသိလာအောင်ထိုင်နေဆိုလိုတာကတတိတွေတိုးတက်လာအောင်သမာဓိတွေတိုးတက်လာအောင်ပညာတွေတိုးတက်လာအောင်စိတ်ကိုတည်ငြိမ်စွာထားပြီးကြိုးစားတာမှတရားထိုင်တယ်လို့ပြောတာ။ထိုင်တိုင်းတရားမဟုတ်ဘူး။ထိုင်တိုင်းတရားမဟုတ်ဘူးလို့မှစိတ်ပတိနေတိုင်းစိတ်ချင်းဤအကျိုးကိုသိလိုပါသည်။စိတ်ကြည့်ပေါ့နော်။စိတ်ကြည့်ပြီးတော့ကိုလိုချင်တဲ့ဟာတွေတခုတောင်းချီရလားမရလားလို့နော်။အဲ့ဒါမှပြောလို့ရမယ်။တချို့တလေလေပရိစိတ်လို့အကျိုးရတယ်လို့ပြောတဲ့ပုဂ္ဂိုလ်လည်းရှိတယ်เนาะ။ဘာပဲဖြစ်ဖြစ်ကိုလုတ်တဲ့လုံဟာဖရာကုံကိုအယုံပြုပြီးတော့ရွတ်ဆိုနေတယ်ဖရာကုံကိုအယုံပြုပြီးတော့နှလုံးသွင်းနေတယ်ဆိုလို့ရှိရင်တော့တနည်းနဲ့တချိန်ဖရာကုံကိုအယုံပြုနေတဲ့အချိန်မှာဒေါသလည်းမဖြစ်ဘူးလောဘလည်းမဖြစ်ဘူးဆိုတဲ့အကျိုးကတော့သိချောင်းရစိတ်တည်ငြိမ်နေဆိုအကျိုးကတော့သိချောင်းရအဆန်ရတာမရတာမသိဘူးအဲ့ဒါတော့เนาะစိတ်တည်ငြိမ်မှုဆိုတာတော့ရသေးသေးချာချာပရိစိတ်ပဲဆိုလို့ရှိရင်ပရိစိတ်နေတဲ့အချိန်မှာလောဘဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးအဲ့ဒါလို့မဖြစ်ဘူးပဲနဲ့ဘုရားကုံတော်မှာအာယုတန်တက်မမတ်ရောက်နေအဲ့ဒီစိတ်ငြိမ်းချမ်းမှုဆိုတဲ့အကျိုးရတယ်။အာနဝဲမဲ့စိတ်စိတ်ဘုရားကုံတော်စိတ်တဲ့ဆိုရင်တော့ဘုရားကိုအာယုပြုနိုင်ရင်တော့ကုသရဘုရားကိုအာယုပြုနိုင်ရင်ကုသရဘုရားကိုအာယုမပြုပဲနဲ့ဒီကပရိစိတ်လို့ရလာမယ်အကျိုးလောဘဆောနဲ့စိတ်ရင်ကတော့ဒါလောဘဟာအကုသိုလ်ပဲလောဘဟာအကုသိုလ်ပဲဘုရားကိုအာယုပြုတ်ပြီးတော့စိတ်တဲ့အချိန်မှာဘုရားကိုအာယုပြုတ်နိုင်ပြီဆိုရင်တော့ဒါကုသိုလ်လို့ပဲပြော